ရိုင်းတရိတ်ဆန်တွေကိုတရားမဝင်တပ်ဖြတ်မှုတွေအတွက်2018ခုနှစ်အတွင်းမှာဥပဒေအသစ်တွေပြဋ္ဌာန်းပြီးတော့အရေးယူမှုတွေဆောင်ရွက်ခဲ့တဲ့သတင်းအကြောင်းပဲဖြစ်ပါတယ်တဘာဝတရားရဲ့ဂေဟာစနစ်တစ်ခုဖြစ်တဲ့တော်ရန်တရိတ်ဆန်တွေကိုတရားမဝင်တပ်ဖြတ်နေမှုတွေအတွက်2018ခုနှစ်အတွင်းမှာပဲဥပဒေအသစ်တွေကိုပြဋ္ဌာန်းခဲ့ပြီးတော့အရေးယူဆောင်ရွက်မှုတွေကိုလည်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်ဟုတ်ပါတယ်ခင်ဗျမြန်မာနိုင်ငံမှာရှိတဲ့စင်ကြံ့တမင်ကြာအစားရှိတဲ့တော်ရန်တရိတ်ဆန်တွေကိုလုံးဝကာကွယ်ထားတဲ့တော်ရန်တရိတ်ဆန်အဖြစ်ဆက်ကြွေရိုင်းပြောတော့ကြောင်မျိုးနဲ့တောခွေရိုင်းမျိုးတွေကိုသူဒီတာမန်ကတာမယ်ကောက်ွယ်ထားတဲ့ဒီတောရန်တလေးဆန်အဖြစ်နဲ့ဒီဒရယ်လို့ဂျီလို့ခါပြီးတော့ဒီခါငှက်မျိုးများမှာဆိုလို့ရှိရင်လေအဲဒီငုံငှက်များတွေကိုရာသီအလိုက်ကောက်ွယ်ထားတဲ့တောရန်တလေးဆန်တွေအဖြစ်ဆိုပြီးတော့ကောက်ွယ်မှု၃မျိုးနဲ့မျိုးတွန်းပြောက်ွယ်မသွားအောင်ဆိုပြီးတော့နိုင်တော့အစိုးရအနေနဲ့အကောက်ွယ်ပေးထိန်းသိမ်းဆောင်ရွက်နေတာဖြစ်တယ်လို့လည်းသိရပါတယ်ဒီလိုမျိုးနိုင်ငံတော်ဘက်ကနေကောက်ွယ်ထိမ့်သိမ်းစောင့်ရှောက်ထားတဲ့တောရိုင်းတရိတ်ဆန်တွေရဲ့ခန္ဓာကိုယ်အစိတ်အပိုင်းတွေနဲ့ပြုတ်လုထားတဲ့ထုတ်ကုန်တွေကိုပထမဆင့်အနေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာလုံးဝရောင်းဝယ်ဖောက်ကားမှုမပြုလုပ်နိုင်အောင်အတွက်ရောင်းဝယ်ဖောက်ကားမှုမပြုလုပ်ရနေမြင်အနေနဲ့စက်တင်ဘာလ29ရက်နေ့ကသတိပေးကြေညာချက်ထုတ်ပြန်ခဲ့ပြီးတော့ပြုလုပ်မှုများတစုံတရာတွေ့ရှိခဲ့မယ်ဆိုရင်လည်းတည်ဆဲဥပဒေနဲ့အညီအရေးယူဆောင်ရွက်ခဲ့တယ်လို့သိရပါတယ်ဒါရီအပြင်ဆိုရင်လည်း1944ခုနှစ်ကတောရိုင်းတရိတ်ဆန်တရားမဝင်တပ်ဖြတ်မှုနဲ့ရောင်းဝယ်ဖောက်ကားမှုတွေအတွက်ထုတ်ပြန်ထားတဲ့ဥပဒေကိုအစိုးရကနေဖြတ်သိမ်းခဲ့ပြီး2018ခုနှစ်မှာဆိုရင်တော့ဇီဝမျိုးစုံမျိုးကွယ်ထိန်းသိမ်းရေးဥပဒေအသစ်ကိုပြန်လည်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီဥပဒေကတော့ခေတ်စနစ်နဲ့ညော်ညီအောင်ပြောပြပြင်ရေးဆွဲထားတာဖြစ်တယ်လို့လည်းသိရပြီးတော့အရှိတောင်အာရှတစ်ခုလုံးမှာတော့သိကျတဲ့ဥပဒေတရက်ဖြစ်တာဖြစ်တယ်လို့လည်းကဘာလုံးဆန်ရဒီတဘာဝပတ်ဝန်းကျင်ရန်မုံမွေအဖွဲ့ WWM တာဝန်ရှိသူသူဖြစ်တဲ့ကုရဲမင်းတင်ကအခုလိုပဲပြောထားဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်း WWF မြန်မာရဲ့တာဝန်ရှိသူသူသူရဲမင်းတင်ရဲ့ပြောစကားတွေကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်2018ခုနှစ်ထဲမှာဒီမြန်မာနိုင်ငံအတွက်ဒီတော်ရန်တရိတ်ဆန်ထိန်းသိမ်းနဲ့ပတ်သက်ပြီးတော့ထူးခြားတာကတော့ဒီအရင်1994ခုနှစ်ကရှိခဲ့တဲ့တော်ရန်တရိတ်ဆန်ထိန်းသိမ်းဥပဒေကိုဆိုရတာဖြတ်သိမ်းလိုက်ပြီးတော့ဒီ2018မှာဒီဇီဝမျိုးစုံမျိုးကွဲထိန်းသိမ်းဥပဒေဆိုပြီးတော့ဥပဒေတရက်ထုတ်ပြန်ခဲ့တယ်ပေါ့နော်အဲ့ဒီမှာအဓိကကတော့ဒီ1994ဥပဒေမှာဥဒေထဲမှာရှိနေတဲ့လက်ဟာကွက်လေးတွေသူတို့ပြန်ပြီးတော့ပိတ်ထားတယ်ပြီးတဲ့ခါကျတော့ဒီပြင်မှုပြည်တံအပိုင်းတွေမှာလည်းခေစနစ်နဲ့လျော်ညီအောင်ပြန်ပြီးတော့ပြုပြင်ပြောင်းလဲထားတာမျိုးရှိရပါတော့။နောက်ပြီးတော့အခုဆက်လက်ပြီးတော့လည်းကျွန်တော်တို့ဒီ WWF အနေနဲ့ဒီဥပဒေကိုလက်တွေ့အသက်သွင်းဒီကျင့်သုံးနိုင်ဖို့အတွက်လိုအပ်တဲ့နည်းဥပဒေတွေရေးဆွဲတဲ့အပိုင်းမှာလည်းဆိုရနဲ့ပူပေါင်းပြီးတော်တော်ကြကြပါဝင်ကူညီပေးနေပါတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့ကမ္ဘာလုံးဆိုင်ရာတဘာဝပတ်ဝန်းကျင်ရန်မုံငွေအဖွဲ့မှလည်း2018ခုနှစ်အတွင်းကတော်ရန်တရိတ်ဆန်တွေတရားမဝင်တပ်ဖြတ်မှုတွေအတွက်သက်ဆိုင်ရာဌာနဆိုင်ရာတွေနဲ့ပူးပေါင်းပြီးတော့၄ချိန်တိုင်တိုင်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။ဒီလိုမျိုးဖမ်းဆီးမှုကနေရရှိခဲ့တဲ့တော်ရန်တရိတ်ဆန်တွေရဲ့အစိတ်အပိုင်းတွေကိုတတော်ဦးစီးဌာနကပဲစစ်ဆေးသိမ်းဆည်းထားတာဖြစ်ပြီးနိုင်ငံတကာသဘောတူညီချက်တွေအရာသုတေသနလုပ်ငန်းနဲ့ပညာပေးလုပ်ငန်းတွေအတွက်လိုအပ်တဲ့ပမာဏကိုအသုံးပြုခွင့်ပေးထားပြီးတော့ကျန်တဲ့အစိတ်ပိုင်းတွေကိုတော့ရေရှည်ထိန်းသိမ်းခွင့်နဲ့ပြန်လည်အသုံးချခွင့်မရှိဘဲဖျက်ဆီးပြစ်ရတာဖြစ်တယ်လို့သိရပါတယ်။ဟုတ်ပါတယ်မြန်မာနိုင်ငံအစိုးရအနေနဲ့ရဆိုလို့ရှိရင်တော့2018ခုနှစ်အတွင်းမှာတရားမဝင်တပ်ဖြတ်မှုပြီးတော့ရောင်းဝယ်ဖောက်ကားမှုတွေအတွက်ကိုဖမ်းဆီးရရှိထားခဲ့တဲ့ဒီတော်ရဲတလေးဆန်တွေရဲ့အစိတ်အပိုင်းတွေကိုဆိုလို့ရှိရင်တော့အများပြည်သူတွေရဲ့ရှေ့မှာတစ်ကြိမ်ဖျက်ဆီးပြခဲ့တယ်လို့လည်းဒီကတဘာလုံးဆန်ရတဘာဝပတ်ဝန်းကျင်ရမုံမေအဖွဲ့ WWF မှာတာဝန်ရှိသူတွေကလည်းပြောကြားထားတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်း WWF မြန်မာရဲ့မြန်မာကဘောတော့တာဝန်ရှိသူတွေဖြစ်တဲ့ကိုရဲမင်းတွင်ရဲ့ပြောစကားတွေကိုလည်းအခုလိုပဲထပ်မံပြီးတော့ဖွင့်ပြပေးလိုက်ပါတယ်။ဒီဖမ်းဆီးရမိတဲ့ပစ္စည်းတွေကိုအဓိကကတော့ကျွန်တော်တို့ဒီအစိုးရတတော်စီဌာနကနေအဓိကသူတို့စီးရင်ပြုစုပြီးတော့တိမ့်စီရပါတယ်တိမ့်စီပြီးတဲ့အခါမှာကျွန်တော်တို့ဒီနိုင်ငံတကာသဘောတူညီချက်တွေအရာဒီပစ္စည်းတွေကကျွန်တော်တို့ပိုအကြာကြီးလေးရေရှည်ထိန်းသိမ်းထားလို့မရပါဘူးနောက်ပြီးကြတော့အစိုးရဖြစ်ဘယ်လိုပုံကိုပဲဖြစ်ဖြစ်ဒါကိုပြန်ပြီးအသုံးချခွင့်လည်းမရှိပါဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီသုတေသနလုပ်ငန်းတွေနောက်ဒီပညာပေးလုပ်ငန်းတွေအတွက်လိုတဲ့ပမာဏတစ်ခုကိုပြန်ပြီးသုံးချလို့ရတယ်။ကျန်တဲ့အားတွေအကုန်လုံးတော့ဖျက်ဆီးရမယ့်ပစ္စည်းအားလုံးကိုဖျက်ဆီးပြရတယ်ပေါ့နော်။
မြန်မာနိုင်ငံအတွင်းကနေမျိုးတုံးသွားမဲ့အနေရီကနေကောက်ွယ်ပေးထားတဲ့တောရိုင်းဒရိစံတွေထဲမှာဆိုရင်တော့မြမစင်တွေကလည်းပါဝင်နေတာဖြစ်ပြီးလက်ရှိမှာတော့မျိုးတုံးပျောက်ွယ်နိုင်ခြေရှိတဲ့စင်တွေကြားတွေတောရိုင်းဒရိစံတွေဒီဒရိစံတွေကိုအစိုးရနဲ့ကမ္ဘာလုံးဆိုင်ရာသဘာဝပတ်ဝန်းကျင်ရန်ပုံငွေအဖွဲ့တို့ကနေပူးပေါင်းပြီးတော့အဓိကအနေနဲ့ထိန်းသိမ်းပေးနေတာဖြစ်တယ်လို့သိရပါပါတယ်ရှင်။